ကရင်ဝနန်းနာဟိုဂျီနုံမလီပုံမငါတရုခခလိုက်ပါဗတ်တလဘဆိုရှယ်မီဒီယာဒပုံနနလိုက်ရဘနန်ဂီလာကတဘမတမ်ဒနုံမဒပုံတရာတရာနိထွိသဘခရှူရဒပချီလင်းဘဂီဒမတ်တဆုနံရေဒီလိုက်ဒဗန်